ဂျပန်မြန်မာသာသနာပြုဆရာတော်ဘုရားဣဘရကိဆရာတော်အမှုပြုသောဂျပန်နိုင်ငံတဝန်းလုံး၌2020ပုရိမဝါကတ်တော်မူကြကုန်သောဆရာတော်တန်ဃာတော်အရှင်သူမြတ်များနေ့တကွာယနေ့တတမအချိန်မြောက်သာဓုရိဝိဟာရစုပေါင်းမှာဘုံကရင်အခမ်းအနားကိုသင်္ဃာနာနာစီစီကာကာတက်တဲ့အောင်မြင်မြင်ကျင်းပပြုလုပ်နိုင်အောင်ဝိုင်းဝန်းပံ့ပိုးပေးကြပါကုန်သောအထိတ်မတီအလူရှင်များအာယုံစွမ်းနေစွမ်းအလူရှင်များဝေယဝဇ္ဇချက်ပြုတ်ပြင်းစင်ဆောင်ရွက်ပေးကြကုန်သောကုသိုလ်ရှင်များပရိသတ်ပင်ကုသိုလ်ရှင်များအတီးအတီးမိမိတို့၏ရှင်မောင်း၌ကထိန်လျာတင်ငန်းများဆက်ကပ်လူဒန်းသောကထိန်လျာစုပေါင်းအလူရှင်များနေတကွာကြွားရောက်လာကြကုန်သောယဝေးယနီးမှာတကားတကမာပေါင်းသူတော်ကောင်းတို့အားလက်လက်လဲလဲဝမ်းမြောက်ဝမ်းသာကျေးဇူးတင်ပါကြောင်းဥစွာပြောကြလိုပါတယ်ကထိန်တင်ငန်းဆက်ကလူရန်ပွဲကြီးဆိုတဲ့အတိုင်းပဲမိမိတို့ရဲ့ရှင်းမောင်မှာရှိတဲ့ကထိန်လျာတင်ငန်းတွေကိုအတီးအတီးကိုင်းဆောင်ထားပြီးတော့ပုံမရှိရတိုင်ပြီးတဲ့အတိုင်းစုပေါင်းလိုက်ဆိုကြရအောင်မယံဗန္ဒီဣမာနိကထိနစီဝရဏိတံဂတဒေမနိဗ္ဗာနတပိစယောဟောတုအရှင်ဖယဘုရားတပည့်တော်တို့ဤဆွေနေစာဖြင့်စင်စင်ကြဲကြဲမုံမောမြတ်မြတ်စာဖွေ၍ရရှိလာသောနဝကမ္မဝတ္ထုလွာတို့မှဖြစ်ပေါ်လာသောအဆက်သောကထိန်တင်ကံအချံအယံတင်ကံပရိခယာပရိသာပင်ဖြာဖြာတို့ကိုဖျားအမှုထာအင်္ဂါရောရှင်သူမြတ်တို့ဤအင်္ဂဂုံကိုကြီးမြော်၍နိဗ္ဗာန်ရည်မှန်လူဒံစက္ကကြပါကုန်ဤရှင်ဖယားသာဓုခေါ်သာဣဒံမေပုံညံနိဗ္ဗာနတပိစယောဟောတုဣမံပုံညပါကံတပ္ပတ္တနံဘာစီမံအရှင်ဖယတပိတော်တို့သည်ပုရိမဝါကတ်တော်မူသောသံဃာတော်ရှင်သူမြတ်တို့အားမွန်မြတ်လှစွာသောသံခေဝေဘောဇင်ယတာဖြာဖြာတို့ဖြင့်စုပေါင်း၍ဆက်ကပ်လူဒန်းကြပါကုန်၏တတမအကျိန်မြောက်စုပေါင်း၍လူဒန်းရသောမဟာဘုံကတိန်ခန္ဓာ၌ကထိန်တင်ကံကထိန်လျာတင်ကံချံယံပရိသာပင်တို့ကိုနိဗ္ဗာန်ရည်မှန်လူဒံစက္ကကြပါကုန်၏ထိုမှတပါသာတောရီဝိဟာရဆရာတော်အားသုနောဘတံပရသေ
ိခာထက်တင်ဒိခာထက်တင်ကံစင်မင်္ဂလာကံစင်မင်္ဂလာကုသိုလ်ကောင်းမှုကုသိုလ်ကောင်းမှုအဆုစုတို့ကိုအဆုစုတို့ကိုစီပူစီပူအထုကြပါကုန်၏အထုကြပါကုန်၏ဆရာတော်ဖေယားဆရာတော်ဖေယားဟောကြားအပ်တော်ဟောကြားအနုမောဒနာအနုမောဒနာဘုရားတော်မြတ်ကိုဘုရားတော်မြတ်ကိုရိုးရိုးတည်တည်ရိုးရိုးတည်တည်နာယူကြပါကုန်၏နာယူကြပါကုန်၏တရဏဂုံတရဏဂုံ၃ပါးနှင့်၃ပါးနှင့်အင်္ဂါ၅ပါးနှင့်အင်္ဂါ၅ပါးနှင့်ပြည့်စုံသောပြည့်စုံသောတိလတော်မြတ်ကိုတိလတော်မြတ်ကိုခံယူသောက်တည်ကြပါကုန်၏သောက်တည်ကြပါကုန်၏ဤကောင်းမှုသည်ဤကောင်းမှုသည်ဆင်းရဲကင်းသောဆင်းရဲကင်းသောသောကကင်းသောသောကကင်းသောငိုခြင်းကင်းသောငိုခြင်းကင်းသောနောင်တကင်းသောနောင်တကင်းသောမျက်နှိပ်ဘန်သောမျက်နှိပ်ဘန်သောရောက်ရန်ရောက်ကြောင်းရောက်ရန်ရောက်ကြောင်းအာကောင်းသောအာကောင်းသောအာကြည်သောအာကြည်သောအထောက်အပံ့အထောက်အပံ့ဖြစ်ရပါလို၏ဖြစ်ရပါလို၏ဤကုသို့ဤကုသို့အဘဘာကကိုဘာကကိုကျေးဇူးကြီးမှာကျေးဇူးကြီးမှာမိဘဘိုးဘွားမိဘဘိုးဘွားဆရာသမားဆရာသမားအစထား၍အစထား၍ကိုဆောင်နှံကိုဆောင်နှံအိမ်ဆောင်နှံအိမ်ဆောင်နှံချောင်းဆောင်နှံချောင်းဆောင်နှံသာသနာတော်ဆောင်နှံသာသနာတော်ဆောင်နှံမျက်မျက်နှာကောင်းနတ်ပေါင်းတို့နေနတ်ပေါင်းတို့နေ31ဘုံ31ဘုံကျန်လဲကုန်သောကျန်လဲကုန်သောတတဝါတတဝါအနန္တတို့အားအနန္တတို့အားအမြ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 အေးဝေင့ပါ၏အေးဝေင့ပါ၏အမြရ၍အမြရ၍ကိုယ်စိတ်နှပြကိုယ်စိတ်နှပြကျမ်းမာကျမ်းမာချမ်းသာကြသည်ချမ်းသာကြသည်ဝမ်းသာကြသည်ဝမ်းသာကြသည်ဖြစ်ကြပါစေတော်ဖြစ်ကြပါစေတော်အာရုံသာသနာ့အမြအမြအမြရောကျေးဇူးတင်ပါတယ်။ဒီနေ့ကျွန်တော်တို့ဒီနေ့ဆက်ပြီးဒီနေ့